ပြီးတော့ရှင်သူမြတ်ကြီးချမ်းရံပြီးတော့တန်ခါပိသတ်တွေဆိုတာရှိပါတယ်တန်ခါအားလုံးတို့ရဲ့အာနုဘောတော်တို့ကြောင့်ယနေ့ကုသေမြတ်မောင်မှာရှိတဲ့တတ်တော်များအားလုံးစေချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းအပေါင်းနဲ့ပြည့်စုံပြီးတော့မိမိတို့ရဲ့ရရှိထားတဲ့ဘဝဒုဘဝမြတ်ကလေးရဲ့တန်ဖိုးကိုเนาะအကျိုးရှိရှိအသုံးချနိုင်တော့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များဖြစ်ကြပါစေလို့ဥစွာမေတ္တာပ
ကိုကျိုးစီးပွားရဖို့အတွက်ရှာတာတသက်နဲ့သူတို့အတွက်ကြည့်ပြီးရှာတာဆိုတော့သူတို့အတွက်ကြည့်နေခြင်းကြောင့်ကိုယ်မှနေနေဌာနဘုဒ္ဓဖြစ်တယ်။ဟောသူတို့လေးတွေအစဉ်ပြေဖို့စာဝန်တွေရဲ့အစဉ်ပြေဖို့ကိုဒီနေ့အမြတ်ဘယ်လိုလို့ဆိုတော့ကိုတယောက်တည်းကောင်းစားဖို့အလုပ်လုပ်တာပေါ့။အများကောင်းစားဖို့အလုပ်လုပ်တာလို့ဆိုလိုက်ကြရခြင်းစလုပ်ကြရခြင်းနေ့စဉ်သူတို့အတွက်ကျိုးစီးပွားကိုကြည့
ไอ้ดานะนี่ผู้บวชกามกงกูกูเตี่ยวแท้ตึ้งไปผมบ่ฮู้สุดแล้วด้วยกามกงกูสุ่นลุ่นไหนเนี่ยอสวนตัดตีเนี่ยแหละตะคีนี่กูมาเมียนมาเมียนมาเมียนมาอีล่ะတော့ตันเตียลุ่มหยอกกูอจองนี่อจองเตียนี่บ่ปั่นกูกูนี่มึงဖြစ်သွားတယ်ဟုတ်မှန်ပါဟုတ်ပြီเนาะအဲ့တော့တကူစာကောင်းစားရေးဘယ်တော့မှမလုပ်ပါနဲ့အများကောင်းစားရေးအတွက်ရှာဖွေရင်းနဲ့เนาะတာသနာပြုနိုင်ဖို့เนาะတန်တရာလွတ်မြောက်ဖို့ အဲ့တော့သာသနာပြုနိုင်ဖို့ဆိုတော့ကိုစီးပွားကိုဆွတ်လွတ်ပြီးသူကပြီးဆိုကြတဲ့အရင်ဒါကာမဂုဏ်ကိုဆွတ်လွတ်တဲ့အထုပ်ဝါသနာเนาะပါရမီအထုပ်ဝါသနာဝါသနာကမှာပါရမီဖြစ်ရတယ်အမြဲတမ်းဆွတ်လွတ်နိုင်တဲ့တတ္တိတွေရှိလာရင်နောက်လွတ်မြောက်ဖို့ဆိုတာဖြစ်လာတယ်ဒါဖို့ဒုက္ခရအောင်ကပါရမီဖြည့်ဖြည့်နဲ့เนาะတကယ်ရှင်ဘင်းရဲ့စီစဉ်ကြီးလဲပြန်ဆွတ်ဆွတ်သွားတာလက်မကြည့